အနာသိနေနေတုန်းကဘယ်မှာရှိတယ်ဘယ်လိုအခြေအနေရှိတယ်တတ်တဲ့အခြေအနေလေးမှတ်မိတော့ပြောပြအဲ့အနာသိနေတော့စိတ်ခံစားချက်ဘယ်လိုရှိလဲအနာသိနေတော့ကျွန်တော်တတ်ထမှာပဲကျူတည်လားပြောရင်တော့မတည်ဘူးဘယ်နဲ့တရင်ကြည့်နေတရင်တရင်၈နာရီလားမတည်အဲ့တော့ကအချိန်ကျမှအတရင်မှာတိမ်နေပြီဆိုဟာသူများတွေကတော့လုံးဆုံးနေလူများတော့ရှုပ်နေပါဘူးလေသူတို့ကတော့တာဝန်ပေးမခံတော့တည်ဘူးပေါ့လေအတည်တဲ့အချိန်ကျတော့ဟာဟိုဘယ်လိုဖြစ်လို့တုံ့တာလဲတည်ဘူးပေါ့နော်ငါနိုင်ပြောလို့ရှိရင်တော့ဟိုကျွန်တော်ရဲ့အတွေးပေါ့ကျွန်တော်တွေးမှန်နေလို့ခံမှားနေတယ်မှားပေါ့နော်ကျွန်တော်တွေးဖို့ကတော့ဒါကမလုပ်ပါဘူးမလုပ်သင့်ဘူးအားကြောင့်လေဆိုတော့ကျွန်တော်တို့နှစ်20ဒါမျိုးဘူတန်ချူရီနဲ့ထက်ပေါ့နော်ဒါမျိုးဒီစပွဲတွေဟာပြစ်ပြီးတော့နိုင်ငံတော်ကျန်းတာရေးနဲ့ဖွဲ့စည်းကောင်စီဆိုလုပ်ပြီးတော့နေပြီးတော့မှာစေရုံတွေဖွင့်ပြီးတော့ဒီဘက်ကဒီ transformation ကိုနေနေတာသားနဲ့မနေလို့ခဲ့ရမနေလို့ခဲ့လုပ်ခဲ့ပြီးတော့မှာဦးသိစင်ကြီးနဲ့ထက်ပါတယ်အားလုံးကဟိုတော့တကယ်တော့စီပီပီနဲ့ဟိုတိုင်ပွဲတွေရှိပြီးတော့တော့တော့လည်းမများဘူးနော်ပါတယ်နည်းနည်းနဲ့တွားလို့ရတယ်နိုင်ငံနဲ့နေရာနဲ့လာလို့ရတယ်ကာစီတီတကြခုံစီတကြဟာပိုင်ကြီးကတော်တော်ကြီးတကယ်ကိုထန်ကောင်းပါဒီတက်ဒူတက်နေမယ်လို့ညွှန်နေတာဒီစီတီလေးနဲ့တော့ဟိုလုံးဝတရားရပိုင်လို့ဒီပရီစီနိုင်ငံကြီးမဟုတ်သေးဘူးတပ်ဘက်ကအယောင်ပြောင်းနေဆိုပြီးလည်းဦးသိစင်ရလည်းသူကဆက်တပါဆရာသူကလည်းသူကဟိုပါဖြစ်တယ်လို့ဒီလိုအယောင်ပြောင်းနေဖြစ်မှာလည်းပါတယ်ဆိုတော့အဲ့လိုမျိုးနဲ့တွားတယ်တွားပြီးတော့မှတော့တော်စံသူကြည့်လို့တဲ့ရောက်တယ်အဲ့ချိန်ထိကျွန်တော်တို့တပ်ကကိုလုံးချာရှိတယ်လုံးကွယ်ပွက်ကိုပဲဟိုမှာဖြစ်ရမှာပေါ့နော်ဟိုဒါနိုင်ငံကမှလည်းဒီတိုင်းပဲစူရရဲ့အောက်မှာအတက်ရှိတာတက်ရှိရကျွန်တော်တို့ကတော့လွတ်လပ်ရေးနဲ့အတူဝေးပွားလာတဲ့ဆိုပေမဲ့လည်းဟိုဦးဆောင်ပေါင်းကြီးတစ်ထက်တုန်းကပြောသလိုပဲဘာလို့ဒီက receive ပေးပြီးလို့ရှိရင်ဘလို့မှမနေပွက်ကိုပြန်သွားမယ်ဆိုပြီးတော့ပြောပေးတာကျွန်တော်တို့လည်းစာနေပြီးတည်းမှာဖတ်ပူးတာပေါ့ဟုတ်ပါဘူးကိုတန်းရကိုပြန်ရမှာပေါ့အဲအဲ့ဒါမျိုးလေးတွေနေပိုင်ကောင်းတယ်ဗျာအဲ့တော့အနာသိမ်းပြီးတဲ့အချိန်မှာတို့တဝင်းထဲမှာဘလို့တချို့တွေဘလို့ခံစားကြတယ်ဘလို့ပြောကြကြတချို့တွေကစိတ်ဆိုးကြရင်းကုန်တယ်ကစိတ်ဆိုးနေဟာတာကလည်းတို့တော့လည်းအဲ့ဒါဖြစ်တယ်ဘာလို့လဲဆိုတော့ဒီခက်ကြီးကိုပြန်မြောက်ချင်တော့နော်အခုလိုမျိုးနောက်ပိုင်းအခုဆိုရင်ဝိပောတို့ပဲကြည်တန်းစားစားပဲလေအခုဖြစ်ပဲချိန်များဒီဘက်ထက်ဘုံဝင်လာကြမလဲဘယ်ချိန်မှအချိန်မီဒီမျိုးကြီးတွေကစစ်တမင်းတွေဖြစ်သွားမလဲဆိုတာဒါကြီးကလောက်အောင်ဥစားမျိုးတွေဘယ်လိုပဲဟုတ်ပါပြည့်ပြည့်အဲ့တော့အဲ့ဒါကြီးလုံတိုက်တဲ့စိုးရဲချိန်ကြတော့ဘုံဘလို့ခေါ်လဲဆိုတော့တချို့ကတက်ထက်မှလည်းချို့တိုင်ဝင်အောင်ကြိုက်ဒါကကျွန်တော်ကိုယ်နဲ့ပြောတာကျွန်တော်တွေ့ခဲ့တော့ပါကျွန်တော်တို့ကတော့ကြိုက်တည်ဖြစ်စီကြိုက်တည်ဖြစ်စီတာဒီထက်မှလည်းနှစ်20လောက်နေတာလေမိသားစုဘက်ဂရောင်းနေနေလေဟိုအဖြစ်လားကိုယ်တို့တော့လည်းတတိပစီပေါ့ဗျာဟိုအလောက်ကြီးတယ်ဘလုံးဘလုံးရဲဦးပေါ့နော်မရှိတဲ့ချိန်ကဒီလိုပဲကြီးလိုက်ငားလိုက်နေတော့ကျွန်တော်တို့ဆက်သွားတယ်နော်တောင်းပြီးတဲ့ဥစားပထမထန်းဆောင်ရတော့တော့လာဘလုံးမျိုးပေါ့ဆိုတော့ညီလေးအခုတက်ထဲမှာကြံခဲ့တဲ့လေတက်ကတော့ကြီးလေပေါ့တကုတ်တပတ်ဆင်းနေတဲ့ပြင်ရဲ့ချင်းတော့ရဲပေါ်ရောအခုဒီချင်းဒီဘက်ရောက်ပြီးဒီလိုပြေချုံခံစားပြီးလက်ရှိလည်းမင်းအခုလောက်ကင်ဒါကစားပြီးလက်နဲ့ချရဲဗားရဲဆိုတော့နောက်ဆုံးအချိန်လေးလည်းပြောပြပြီးအဲ့တော့မင်းလည်းပညာတတ်တယောက်ပဲဝိုင်လော့တယောက်ပညာတတ်တယောက်ဆိုတော့လက်ရှိတက်ခဲ့အနေထားနဲ့မင်းအောင်လိုင်းရဲ့ဥဆောင်မှုရဘာတွေဆက်ဖြစ်သွားနိုင်လဲတက်ဖို့ဝင်နေရဲ့မိသားစုတွေကဒီတိုင်းဆက်သွားတယ်လားဘလို့အကြံပြုချက်မျိုးသူတို့ပြီးခြင်းလဲပုံလင်းနေလားပြောအာမနာလည်းအတိုင်းပြောလို့ရှိရင်တော့ဟိုဒီတိုင်းဟိုကျွန်တော်တို့တစ်ခါပြောလို့စစ်မတိုက်ချင်ဆုံးလူသားဆက်ထားတယ်ဟွန်းဘာကြောင့်လဲဆိုတော့စစ်သားမှလည်းမိသားစုတွေရှိအေးပေါ့အေးပေါ့နော်ကျွန်တော်တို့တို့ကအခုဆိုကျွန်တော်မိသားစုနဲ့ကျွန်တော်ခွဲနေတာဒါကကျွန်တော်ဘုလို့ကျွန်တော်ထင်တယ်အတဏ္ဍာရုံမှာဖြစ်တယ်ကိုလည်းခွဲနေရတာပဲအခုဆိုရင်ရှမ်းမြောက်ဘက်မှာအခုကအခုရခိုင်အခုမြန်မာပြည်လုံးမှာအဲ့တော့ခွဲနေတဲ့သူတို့မိသားစုတွေစိတ်လုံးပူပန်နေကြတယ်ဒီပေါ်ဒါပေမဲ့ပူပန်နေဒါကခွဲနေတဲ့အဆင့်ပဲရှိသေးတယ်ကြတိပီဘလို့ချမ်းသာတယ်မိသားစုအခုကျွန်တော်မိသားစုဆိုရင်ဟလာကျွန်တော်မိမဆိုရင်ခုလောက်ဆိုမက်ဂရာမြေလူဖြစ်နေတာကိုတင်းနဲ့မောင်းထုတ်ခံရလောက်တဲ့အနေထားရှိနိုင်တယ်လို့ထင်တယ်မောင်းထုတ်ခံပါလေမောင်းထုတ်ခံမောင်းထုတ်ခံဟိုခုနကချိတ်ပြေးတာလို့မသိတာလို့မလုပ်ဘူးဆိုလို့ရှိရင်တော့ကျွန်တော်မပြောတတ်ဘူးပေါ့နော်ဒါလည်းကျွန်တော်ကမမြင်ရဘူးအဲ့တော့ဒါမှမဟုတ်ဟိုမောင်းထုတ်သူဖြစ်သည်မောင်းထုတ်သူဖြစ်သည်သူမှအင်တော်ဝစီရှိတော့အေးပေါ့အဲ့တော့သူဝမ်းနေကြည့်ခွဲရအဲ့တော့အဲ့ဒီလမ်းကများနေတာပေါ့များနေတာ
အပေါ်မှာတော့တော်တူကြည့်လို့မြင်မှာနေရတဲ့နေရာနဲ့အဲ့ဒီဒုက္ခကိုမခံစားရတဲ့လူပါတော့ဒါကိုမသိဘူးသိဘူးမသိတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုဒီတိုင်းဆက်သွားနေမယ်ဆိုလို့ရှိရင်ကျွန်တော်တို့မြေဒုက္ခခံစားနေရတဲ့မိသားစုတွေတိုင်းဝင်ကြီးများလာပါရလာပါရလာတာကကောင်းတာကမကောင်းတာဆိုတော့မကောင်းဘူးနော်အဲ့တော့ဒါကဆာမှုတဲ့ပါဝင်ဘုံကျုပ်6ရောက်လက်နဲ့ချလိုက်တယ်ဆိုရဲဟာဘူးကြတော့သူတို့လှုပ်ဆောင်ချက်ကဖြစ်တင်သလားမှန်သလားဘယ်လိုမြင်ရလဲပြောစီပြောကျွန်တော်ပြောသလိုပေါ့သူတို့ကကျတော့အောက်ကအတူတည်နေအခုကျွန်တော်ဖြစ်တယ်လို့ပဲသူဒါကဆာအောက်မှာရှိတယ်မိသားစုတွေသူမြင်တယ်ဟုတ်ဟုတ်ကလေးတွေမြင်ပြီဟုတ်ဟုတ်မျိုးသမီးတွေမြင်ပြီဟုတ်အဲ့တော့သူတို့ဆက်တိုင်းနေသူဆက်လုပ်နေလို့ရှိရင်ဒီမိသားစုတွေဒီကလေးတွေအဲ့ဒီအတိုင်းမျိုးကြီးဘာဖြစ်လဲ။အများကြီးပြုတ်ခွဲဖြစ်စီရ။တည်ကြည်ရမယ်။အဲ့တည်ကြည်ရမယ်။အဲ့တော့ဒါကိုသူတို့ကနိခဲ့မြင်တယ်။မြင်နေချိန်ကျသူတို့မလုပ်တော့။လုပ်တော့လာဖြစ်တဲ့အတွက်ဒါသူတို့ရက်တာ။ရက်ပြီးတော့သူတို့ရက်ကိုမှန်တယ်လို့မြင်ဆိုဒါတယောက်မြင်တယ်။အဲ့ပေါ်သူတို့ကပြောလိုက်မှာ။အဲ့ပေါ်အဲ့လိုမျိုးပဲကျွန်တော်ရင်တည်ကြတော့မှဟောလို့ဒါကလည်းအမီမိဘတပွဲစိတ်ထန်တယ်ပဲ။ဒါသူတို့တို့သွားတယ်လို့ပဲကျွန်တော်ယူဆတယ်လေ။နော်ဒါမဲ့အေးဘူဂျိုချောကတော့ကလောတယ်နေပြီးတော့ချုပ်ထဲမှာကိုင်ကြီးထဲတောင်ဆိုးရတဲ့အနေထားတွေကြုံနေရပွဲရှိတယ်ဟုတ်ကဲ့ဒါဆိုတော့မင်းအောင်လည်းကသူ့ဩဇာကိုမနာခံဘူးသူ့ကိုတတင်းပုံကင်တယ်လို့သူတတ်မှတ်လိုက်ပြီဆိုရင်ရဲဆဲဆဲနေဆက်တဲ့သဘောရှိတယ်ဟုတ်ကဲ့ပါဒါဆိုတော့ပတ်စဉ55ကတိုင်းမူတယောက်ဆိုရင်သူ့ဘူးသားဆိုတာကိုတောင်းလျှောက်ဆက်သွယ်နေတာသူသူသားတိုင်းမူကမလုချင်ဘူးပေါ့မိပြီးတာမနာခံဘူးရှိတယ်မတွတ်မတွတ်ဘူးတော့ဖမ်းခံလိုက်ဖမ်းပြီးတော့ချုပ်ထဲမှာထားတယ်။နောက်ဒလာခွဲတော့ကြမတည်သွားတယ်။ပြီးသွားတယ်ဆိုတော့သူတို့စပိုကန်နဲ့ဆိုတဲ့လူတိုင်းမှုလည်းမချင်ဘူးသူက။ရဲဆဲဆဲလှုပ်လှိလှုပ်တာရှိတယ်ဆိုတော့အဲ့ဘုံမှုကြီးချောက်ကကိုကြီးဒီမှာနေရတာတဲ့ကိုဘုံမှုဆိုးရတဲ့အနေထားကြုံနေရနိုင်တယ်ပေါ့။ဟုတ်ပါဘူး။အဲ့တော့ကိုကြီးအမေဒီဘက်ဒေါ်လာရေးနယ်ပယ်ဖက်ကိုမင်းတို့အရင်ရန်သူတို့တတ်မှတ်ခဲ့တဲ့လူကဒီလိုဒီလိုပေါ်ပေါ်ရွရွခင်ခင်မင်းထားပြီးတော့မင်းတို့ချင်းချင်းလို့ဆရာကိုမှတ်ပြီးတော့ကာခွဲပေးခဲ့တဲ့မင်းအောင်လည်းကသူမိမနာကနေတနေ့ပုံကနေတနေ့ရဲဆက်ဆက်လုပ်တတ်တယ်ရဲဆက်ဆက်လုပ်နေတယ်ဆိုတော့ဟိုကိုကြီးတငယ်ချင်းတွေတတ်ထရလူတွေကိုမင်းဟောပေါ့အတူတူနဲ့ပေါ့အမှားစကားစစ်သားတယောက်နေဘလို့ကြင်ကြံတယ်အခုပြောနေကိုလည်းစစ်သားတယောက်ပြီစစ်တက်ကလေးစင်းမယ်เนาะကိုတွေလည်းကြိုးစားနေမင်းအနေနဲ့ကနောက်ဆုံးချိန်ထိမြောင်းလန်ခိုင်းတာကိုလုတ်ခဲ့ရတယ်ဖတ်သိခံရတယ်ဒါပေမဲ့ဒီမှာအသက်ရှင်ရကြံတယ်အဲ့တော့ဆက်ပြီးမိုင်းမဲကျင်နေတဲ့လူတွေကိုဘလို့မျိုးမင်းပြန်ပေးခြင်းကိုညကိုတူတူနဲ့ဆိုရင်တော့စစ်သားတိုင်းကကျွန်တော်တို့ချင်းဝ60ဟုတ်ဟင်းချင်းဝ60တည်ထားပါဟုတ်ဟင်းအဲ့ထဲမှာမှာပြည်သူပေါ်ပြည်ကြီးရမြင်ချင်း10ပါရှိဟုတ်တယ်အဲ့ဒီ10ပါကိုပြန်ပြီးတော့နုနော်ပရိတော်ရုပ်ပြီးတော့စိတ်ထဲကနေကြည့်လိုက်ပါကြည့်လိုက်လို့ရှိရင်ကိုလုံးနေတဲ့အလုပ်ကမှန်လားမှားလားဆိုတာကိုသဘောပေါက်လာနိုင်တယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ကြည့်ပြီးတော့ပေါ့နော်ကျွန်တော်တို့ကြည့်ကျွန်တော်ပုံစံနဲ့ကြည့်ပြီးတော့ဒီဒရမန်ဂီတာဆိုတဲ့ channel ဒါကြည်လို့နေမြန်မာရှိတဲ့လူတွေကြည်လို့နေမြန်မာမရှိတဲ့လူတွေအမီတာဆိုတဲ့အားလုံးရဲ့စိုးရိမ်ပူပန်မှုအဲ့ပူဆွေတော့ကဟုတ်ဟဲ့ဒီများလုံးချုံနေတာကောက်ပါလေအချုပ်ရင်းမှုဆိုလို့ရှိရင်ချင်းမှုချင်းကိုကိုယ်ပဲလည်းပြန်ရောက်လာနိုင်တယ်နော်ကျွန်တော်လည်းပဲဒီနေရာကိုရောက်နေတယ်လို့ပြထင်တယ်ကျွန်တော်ကျွန်တော်ဖြစ်ပြရတယ်ပြန်ခုတောင်းမှအေးစီနေနေမယ်လို့ပဲထင်တာပေါ့ဟုတ်တယ်မလားဒါပေမဲ့လည်းကမတင်မထင်တာဖြစ်တယ်ထင်တဲ့အချိန်ကျလို့ရှိဖြစ်တယ်အဲ့တော့လူဆိုတာလည်းကိုဖြစ်မှာနားလားနားကိုပေါ်မှာမိွားကြတာဟုတ်ကဲ့ပါတယ်ဟာဟာအဲ့ဒါကြောင့်လည်းကျွန်တော်တွေးခေါ်ပြောင်းသွားတယ်ဆိုပြောပြတာကျွန်တော်ဒီကနေပြီးတော့အကြောင်းမျိုးမျိုးနဲ့အချိန်မှများတက်ရှင်နေရတဲ့တိုင်းပြည်အေဂျင်သွားပြီး Federal Democracy စနစ်တွေဖြစ်သွားပြီးဒီမိတော်တဲ့နေရာပြည်သားစုနဲ့တူနေလို့ရပြီဆိုတော့ကျွန်တော်လည်းအခု43နှစ်ပေါ့လေကြော်ပြီးဆိုရင်တော့အဲ့ဒီချိန်ပြန်ရောက်ရင်ကျွန်တော်ကကြောက်စရာမလိုဒီတိုက်ခိုက်တဲ့ဥစ္စာကြီးဒီတမှုတို့တည်ကြည်တဲ့ဥစ္စာကျွန်တော်မျိုးစင်စက်ကျွန်တော်သားတမီးတွေမျိုးတွေထိတယ်အမှန်တော့ထဲတော့ထဲတော့အဓိကကတော့လူခဏပြောလို့ဒါကျွန်တော်မိသားစုမှာကျွန်တော်တယောက်ပဲရှိတယ်ဟုတ်ပါတယ်ကျွန်တော်ရာနောကရတာစီပါရီတမန်နဲ့ဟိုတယောက်ကအခုတယောက်ကတော့အရင်ချင်းမှုတက်တူမှာသူကဟိုကပေါ့လူပညာဟိုကလည်းဒါပဲရှိတာအမှန်တရားကိုတယောက်ရှိတယ်အဲ့တော့ကျွန်တော်တယောက်ပဲဒီဘက်မှာရှိတယ်ဆိုတော့ဟိုကျွန်တော်လည်းကျွန်တော်မိသားစုကျွန်တော်မှာသားပြီးတယောက်တပီးလေးတယောက်ရှိတယ်သူတို့လည်းကတော့မှဒီတက်ခရီးပဲဒီတက်
ကျွန်တော်ကကျွန်တော်ညီငယ်အဖေပြောတာကြားလို့တယ်အဖေကစစ်တပ်ဝင်မယ်ဆိုတော့သူ့အမေကပြောတယ်စစ်ဆိုရေးစစ်တော်မှာရေးအောင်စစ်မတော်ဘူးဆိုလို့ပြောလို့ပဲကျွန်တော်လည်းဖြစ်သွားတယ်စစ်ကိုမုန်းမှာမုန်းမှာမုန်းမုန်းသွားတာတည်းကြက်သွားတယ်ကြက်ဘာလို့ကျွန်တော်ခံစားရဒါလည်းအတ္တမဝါဒကိုရှင်းသုံးတဲ့ဆရာနာရှင်စနစ်မျိုးလိုပါမှန်ပါတယ်မှန်ပြည်သူကိုကာကွယ်ဆောက်ရှောက်တဲ့စစ်သားကောင်းပြည်သားဆိုတာထမ်းဆောင်တဲ့ professional army ဆိုရင်ဘယ်သူမှစစ်ကိုကြောက်စရာမလိုကိုယူစားနဲ့တော့ထမ်းဆောင်မှန်တာပေါ့ဘယ်ပြောတာမှာဘာလို့လဲဆိုတော့ဘာကြောင့်ကြောက်လဲဆိုတော့ကျွန်တော်တို့ကပြန်တန်းကြီးတာမယ်ဆိုတာကပုတ်ပြည်သူကိုဖြစ်ဖို့မဟုတ်ဘူးကျွန်တော်တို့ကတိုင်းတစ်ပါးကိုဖြစ်ဖို့တန်းတစ်ပါးကိုကာကွယ်ဖို့ဒီလက်နက်တွေပြည်သူကတက်ဆိုင်ပေးထားတယ်ကွာချင်းဝင်ချောက်ဆိုင်မှာလည်းကိုညီဘက်ကပြောထားတယ်ပြည်သူကိုပြည်ချက်မချင်းဝင်ဆဲပါဒါမှမဟုတ်အရာရှိကိုယ်တိုင်သိပါလျက်ကဲနဲ့မြောင်းနိုင်ငံအခုအမိန်ပေးပြီးတော့ပြည်သူတွေကိုလိုက်တိုက်ခိုင်းနေဆိုတဲ့ချိန်မှာဝင်းကြီးစိတ်ထဲမှာလေးမောပြန်တက်မဲ့အချိန်လင်းတကားပေါက်တွေဝင်လာတဲ့ချိန်မှာငါဒီချင်းဝင်60တွေကပြည်သူပေါ်ပြည်ချင်းနဲ့ချင်းဝင်နဲ့ညီတဲ့အလုပ်ကိုလုပ်ဖို့ဟုတ်ရဲ့လားဆိုတော့နည်းနည်းစဉ်းစားမစဉ်းစားမိဘူးလားဘာလို့ညီလေးကျဲမှာပြည်သူတွေကိုပြည်သူတွေပေါ်ကျဲရမှာလဲနားပြောတော့စဉ်းစားမိတာပေါ့ကျွန်တော်ကဘယ်လိုမျိုးဘလို့ရုပ်ရုပ်ထုတ်ဖို့ဘာလို့သူတို့မစိုးပြရဲ့ဘိုင်းတော်တိုင်းစဉ်းစားမိတယ်ဘိုင်းတော်တိုင်းစဉ်းစားမိတယ်ဆိုတဲ့နှစ်ပိုင်းပါကျွန်တော်တို့ရတဲ့တက်ကကခုနပြောတဲ့တက်ကရရင်ကျွန်တော်တို့ဘယ်လိုပုံစံကြီးနေရသည်ဆိုတဲ့ဥစ္စာကိုအရင်ရှင်းပြတက်ကရတဲ့အချိန်မှာကျွန်တော်တို့ကနှစ်ဖက်ရေဆိုင်တိုက်နေတယ်ရွာမှာဘယ်သူမှမရှိတော့ဘူးကြီးသူလည်းမရှိတော့ဘူးဘယ်သူမှလည်းမရှိတော့ဘူးနောက်ဆုံးဒီလိုမျိုးဟိုဘယ်နေရာကိုတွားပြီးတော့ဘုံချင်းမှာဆိုအဲ့နေရာမှာကရန်သူစစ်တွေကချဒီလိုမျိုးနဲ့ကျွန်တော်တို့ကိုတက်ကပြေးတာတက်တဲ့ပြီးတဲ့ချိန်ကျတော့ကျွန်တော်တို့လည်းတူတူပြင်မရှိတဲ့ပြည်သူကောင်းပေါ်ဟိုဘယ်လိုလုပ်ဒေတာသားဆိုတာကဦးကြီးတက်ခဲ့စာလို့ရှိရင်ဂွီးတို့တက်စာလို့ရှိရင်ကျွန်တော်တို့ကလေတွေကနေလာရှောက်ပြီးတော့အောက်ကိုပြင့်နေရတာဟိုအောက်ကိုပြည်သူတယောက်ချင်းချင်းမြင်လို့ဟိုရန်သူမြင်လို့တက်လို့မြင်တဲ့ချင်းကအဲ့လိုမဟုတ်ဘူးကျွန်တော်တို့ကမြင်ရရင်ချုပ်ပုံးနဲ့ခေါင်းခေါင်းမိုးလာပဲဒါလည်းအဲ့ကြောင့်ကျွန်တော်တို့တတိရှိချင်းအောင်ဆောင်နေတာငါကျန်သူပြောလို့ရှိရင်ကျွန်တော်အဲ့တော့ကျွန်တော်တို့အကူကြီးစုဖွဲ့တည်တော့မျက်နှာချင်းဆိုင်နဲ့တူတက်ကူတက်နဲ့ခုံမတက်ပြီးတော့တယောက်နဲ့တယောက်အဲ့လိုပြင့်နေရတာဟုတ်ပြင့်နေရတာပြည်ရဲ့ပေါ့ကျွန်တော်အခုချိန်ကတော့ပြည်စုစုတော့ဖြစ်နေလဲဖြစ်စီနေတယ်ခြေပိုင်းလို့တွေလည်းတိလာလောက်ပြီပေါ့တောက်မှုမျိုးတွေတက္ကသမှုတွေဒီလက်နဲ့ချရတယ်ဖန်စီချလာပြီမင်းအွန်လိုင်းကိုလည်းပဲနိုင်ငံတကာကအခုတူတပြင်းတရုတ်ကတော့မှလက်မခံတော့ဘူးထိုင်းရတယ်လက်မခံတော့ဆိုတဲ့အကြောင်းကြီးပြလာတယ်သူလည်းနိုင်ငံကခုံနေရတဲ့အမှုတွေဖွင့်လာတာမကြခင်မှာသူတို့တရားခံဖြစ်သတ်မှတ်လာတဲ့အနေထားလည်းရှိတယ်ပေါ့အဲ့တော့လုံလုံကြီးဘယ်ပေါင်းစုံဟာချူရင်းပျက်စီးနေတယ်သူကိုယ်တိုင်ပြန်ထန်းနေဆိုတဲ့2008ပွဲစီပုံသူကိုယ်တိုင်ချူပေါက်တာလေအခုဒါဖြစ်စီးဖြစ်သိမ်းပြစ်လိုက်တဲ့သဘောရှိတယ်ပေါ့အစအစအရာပျက်စီးနေမှတည်ရနေဘာဖြစ်လို့ဒီလေတဲ့ပိုင်းလို့တွေအပေါဝင်ရာရှိကြီးတွေကသူ့ရဲ့အမိကိုဆက်ပြီးနာခံနေလေလို့ကိုကြီးထင်တယ်မိသားစုကိုချုပ်ထားလို့လားဒါမှမဟုတ်ရပိုင်ခွင့်နဲ့ဒါမှမဲမောကိုကောင်းလို့လားဒါမှမဟုတ်ဘာမှကိုမတိလောက်အောင်ရာရှိကြီးတွေကနယ်ပိန်းလုံးဖြစ်နေလို့ဒါလည်းဘယ်တော့မှဖြစ်တဲ့ဘုန်းကြီးခုနပြောတဲ့အဖြစ်သုံးခုတည်းမှာတော့ဒါလည်းဘင်းလုံးဖြစ်တာတော့မဖြစ်နိုင်ဘူး။ခုနပြောသလိုရပိုင်ကနေမမောစရာရှိဘူး။ရှိမယ်။ထောက်ထားစရာရှိတယ်။မိသားစုထောက်ထားစရာရှိတယ်။အဲ့ဒါအရင်နဲ့လက်ရှိနေတဲ့နေရာနဲ့ကြီးတုံးနေပြီလည်းဖြစ်တယ်နော်။ကောင်းကောင်းမွန်မွန်နဲ့နေနေရတယ်။ဒီချက်တိကြောင့်လူကျွန်တော်ယူဆတယ်။တချို့တွေလည်းဟိုဒါရင်တရားရပိုင်နော်မှန်နေတယ်လို့ဒီတိုင်းဝန်ပါလေအကုန်ထင်ဘူးလို့ကျွန်တော်ယူဆအဲ့တော့ယူဆပြီးထင်မြင်ထားပြီးတိုင်းပြည်လည်းဒီလောက်ထိပြက်လာပြီးသုံးနှစ်နီးပါးလည်းဖြစ်လာပြီးစေဘာကြီးလည်းအစားဆုံးကြာလာပြီးပညာရေးတွေကလေးတွေတို့ခါအတိရောက်နေပြီဆိုတော့ကိုကြီးသင်ပြီးခဲ့တယ်ဆိုတော့လက်ရှိတောင်းထမ်းဆောင်နေတဲ့ pilot တွေကိုကိုကအကြံပေးစကားပြောချင်တာကွာမင်းတို့ leader ထက်က pilot တယောက်လောက်သာယောက်ျားကောင်းစစ်သားကောင်းစိတ်ကနဲ့မှန်ကန်ရင်းနဲ့ဆုံးဖြတ်ချက်ချရဲမယ်ဆိုရင်သူ့မှာတတ်ဆင်ပြီးတဲ့လက်နက်နဲ့မင်းအွန်လိုင်းတက်ထားတဲ့ချက်တခုကိုသူကျဲပြလိုက်ဖို့အလုပ်ထိကိုဖြစ်လာနိုင်စမ်းမရှိဘူး။သူ့မှာဘလို့ကန့်သက်ချက်တရှိ။သူရွေးချယ်ပိုင်လို့မရှိဘူး။ဘလို့ကလုံးလို့မရဘူးဗျာ။ဘလို့တွေဖြစ်ဖြစ်ရှိ။မရဘူးလေဆိုတော့အဲ့နေရာတွေမှာကျွန်တော်တို့လေညီဖြတ်တန်းပြန်လို့မရဘူး။ပြန်ခွင့်မရဘူးဆိုတာဘလို့မျိုးသူတို့ထိကျတာ။ကျွန်တော်တို့ကဟောဒီကြောင့်ငါကဘယ်စနစ်နဲ့ထိကျတာ။အင်းအဲ့မှာကျွန်တော်တို့ပြောရင်တော့ပါပါလို့ခေါ်တာပေါ့။ပါပါဆို prohibited area ပေါ့။ပြန်တန်းကမရဘူးဆိုတာလင်းအော်တိုထိချုပ်တဲ့စနစ်မှာရောအဲ့ဒီထဲကိုဝင်လို့မရအောင်လုပ်ထားတာလားဒါမှမဟုတ် pilot ကဒီ prohibited damage ထားတဲ့ area မှာလို့ငါမသွားဘူးကွာဆိုပြီးတော့မသွားရဲလို့မသွားတာလားအဓိကသွားလိုက်တာနဲ့အဲ့နေရာကိုဟိုနှခမ်းသားလောက်ဖြတ်သွားတာ ਨੇ ပြစ်ချခံပြစ်ချခံရမယ်ပြင်ချဘူးဆိုလို့ရှိရင်ဝန်နေပြီးခံအောက်ရောက်လို့ရှိရင်ရေယူခံရေရှင်းချက်ရေးတာ
အဲ့ဒါကနှစ်ခန်းသားလေးရှိတယ်အထက်ထိရောက်တာမဟုတ်ဘူးအဲ့လိုမျိုးစနစ်လောက်တာဆိုတော့အထဲကြီးမပြောင်းမင်းနဲ့ဘုနို့ကတာဝေးပြေဟိုးအမြင်အနေပြီးတော့တနေရနေပြီးတော့အဲ့ဒီတာဂက်ကိုထိအောင်ချိန်ပြနေတဲ့လက်နက်တွေရောလေးမှတက်ဆင်ပြေးတာမရှိဘူးလားတော်တော်မြင်ဘာကိုကူကူညီပြောမင်းနေချုပ်ခံတာနေရာတော့မှအမောင်လေးကနေဗျာမင်းမီးပြစ်သွားတယ်ဆိုတော့ဒီလောက်အဆွမ်းထက်တဲ့လက်နက်တွေရှိနေတာပဲဘိုင်လော့တယောက်ကဆုံးဖြတ်ချက်ချပြီးတော့မင်းအွန်လိုင်းစီဝေးကျင်းပနေတယ်ဆိုတော့စစ်စကန်ဌာနချုပ်တကူသူ့ရဲ့ဒုံးနဲ့သူပြစ်ခတ်ပြီးတော့တိုင်းပြည်ပြည်ထောင်အောင်ဖြည့်ရှင်းပေးလိုက်နိုင်မယ်ဆိုတဲ့အယူဆမရှိနိုင်ဘူးအဲ့တော့အဲ့လိုမျိုးဘိုင်လော့ကြီးအပေါ်ဒီကလားပြတော့လေနောက်တစ်ခုရှိတာကလေလေရင်တက်ခွန့်လေရင်တက်ခွန့်ဆိုတာခုနကဘူးပြောတယ်လို့ပဲဒီဘက်ကကျွန်တော်ဘုံကျဲခြင်းပါလေကျွန်တော်တအားကိုဘုံကျဲခြင်းဒီဘက်ကတိုင်းသားတွေကိုဖြစ်ခြင်းပါလေကျွန်တော်ဖြစ်လို့မရဘူးကျွန်တော်ကအခွင့်အာဏာနဲ့ကျွန်တော်အနစ်ပြီးမှတက်လို့ရတယ်အဲ့ချက်လည်းရှိအဲ့တော့ကျွန်တော်တို့ကလေရင်ကိုစီမံခန့်မှန်းနေတယ်ရောက်အဲ့ဒီရင်ထုတ်လိုက်ပါအဲ့ဒီငါတက်တော့ဘာလို့လို့မရဟုတ်လို့တက်လမ်းကတော့အဲ့ဒီတက်စီတော့ရှိလို့မရအဲ့ဒီအထာအဲ့ဒီဆိုတော့လေ operation တစ်ခုကိုသူ့တောင်းပေးလိုက်တယ်သွားတဲ့ operation မသွားဘဲနဲ့သူ့ဆုံးဖြတ်ချက်နဲ့သူဒီနေရာကိုဘုံကျက်ပလိုက်တာမျိုးလို့အခုဆိုရင်ကိုရုပ်ပချာအကျိုးဆိုးအနေနဲ့လင်းလိုက်ရဟင်လိုက်ဆင်းလာလို့ရှိရင်ဘဏ္ဍာချင်းမြင်မယ်ဒေါ်လာဘဏ္ဍာချင်းမြင်မယ်ဒီလောက်ကြီးဖိတ်ခေါ်ထားပါရဲ့နဲ့ဘာဖြစ်လို့ဒီရဟင်နေဒီတိုက်လေနေရာကိုရုပ်ပချာကိုဆင်းမလာနိုင်တာလေအဲ့တော့ခုနကိုကြီးခုနပြောလို့ထင်မှာပါတယ်လေအတူတူလက်ရှိနေနေရတဲ့ရရှိနေနေရတဲ့ပုံပါ။ဥမာဟိုအသက်40လောက်ကျွန်တော်အသက်40ဆိုအသက်40ရဲ့ဒီဘက်ဒီဘက်ထဲမှာနေနေရတာ။ဒီအခုဒီကွန်ပျူတာဒီဘက်မှာနေရတာ။ဟိုဘက်ထဲမှာသူနေနေရ။အသက်40မှာသူ့ရဲ့ background တွေရှိမယ်၊ဂီတာစုတွေရှိမယ်။အဲသူ့ရဲ့ခံယူချက်တွေရှိမယ်။အခွင့်တို့လိုမျိုးတတိရှိလို့ဒါအပြင်ဆွန်ပြီးကျောင်းတော်ကြီးကဒီတိုင်းကိုတတိရှိအောင်စက်သားကောင်းစိတ်သက်ရှိအောင်တင်ပြလိုက်တာပဲ။မင်းတို့ကြမှာဘာဖြစ်လို့ဒီတတိကမရှိပဲဖြစ်သွား။အာဘလို့ခုံနေဆိုလို့စစ်တဲ့သူကမြေ never surrender လေးပါတဖြည်းဖြည်းနဲ့စစ်တဲ့သူမှကိုတဖြည်းဖြည်းနဲ့ဟိုခုနကျွန်တော်ပြောတယ်လို့ဟိုအဲ့ဒါတိကျတယ်ပြောတာဘယ်လိုကြာဘယ်လိုတိကျလာလဲပြောအမိန်နာကံတမ်းမူလိုပါလို့ညာလို့တော့တဖြည်းဖြည်းကြာလာတယ်လို့ကျွန်တော်ပြောရမှာမသိအဲ့လိုမျိုးသူတို့ကဝတ်မှအနေကြပြီဒါဆိုရင်လည်းကြာပြီကြာပြီဆိုတဲ့အချိန်ကျတော့ဒီပထက်ကိုဒီလိုမျိုးလာဖို့ပြီးတော့ခုနဝတ်မှကရပိုင်ခွင့်အတော့ပိုင်ခွင့်အတိုင်းတူတည်ရတယ်ရတော့အနေချောင်းတယ်အနေပြောတယ်အဲဒီပုံစံတိုင်းဆက်ထားနေလို့ရှိရင်လည်းဘောကပြည်စီခုကြီးမယ်အဲ့ဒါဒီပထက်ကိုသူတို့ changes လုပ်နိုင်ရလို့ရတာသူ changes လုပ်ရဖို့ဆိုတာဟိုဝီခွနာပြောလို့ set up လို့ကျောင်းသားဒီစဉ်းစားတာအများကြီးပဲလေခုနအကူကြီးတို့လိုမျိုးတွေက set up တို့ကျောင်းသားတိုင်းမှာရှိတာမှမဟုတ်တာဟုတ်တယ်မို့လားတကယ်ကိုစွန့်ပြီးတော့တကယ်ကိုခံချက်နဲ့လုံးရဲ့ပို့ဆိုတာပါလေတော်တော်ကိုမဖြစ်ရင်မရဘူးအဲ့တော့အဲ့ changes ဆိုသူကျွန်တော်ယူဆအဲ့ changes ဆိုသူမလုပ်ရဘူးအခုအဲ့လိုမလုပ်ရဲကြပဲနဲ့မိုင်းယူရဲ့ဆန်နဲ့မင်းအောင်လည်းနောက်လိုက်လို့တော့စစ်တပ်ကသူဆိုတော့ပြည်သူတရားလုံးဝယုံမုန်းနဲ့စစ်ခွေးကြောင်းလို့အလုံးသတ်မှတ်တင်ကြတယ်ပေါ့နော်မှန်တယ်ပေါ့ကျွန်တော်တို့စိတ်ကောင်းစိတ်ကောင်းဆိုတော့ခွေးနဲ့စစ်တာကျွန်တော်နဲ့စစ်တာကျွန်တော်တို့ခွေးတွေလို့ပြောရင်ကျွန်တော်အခွေးကြားရင်ဘယ်လိုခံစားရလဲအခွေးဒီဘက်မှာပဲရှိတယ်ဆိုပေမဲ့ဘဝကစက်တပ်ကိုစခွေးခွေးတွေခွေးတွေဆိုအရင်ကကျွန်တော်စက်တပ်ကခွေးမမဟုတ်တာနော်တက်မလို့ဒီတားချစ်ကြကျွန်တော်တို့ငယ်ငယ်ကဆိုအမေလက်ဆွဲပြီးတက်မလို့နေတော့ကြည့်ကြတာအမေကလက်ဆွဲပြီးတော့တက်မလို့သားကိုကိုယ်ယူအခုဒီနေ့တက်မလို့သားတက်မလို့နေရပတ်ဖြစ်ပြီးတော့ဒီတင်းနေတဲ့မှာကုတက်တွင်နေတဲ့မှာကိုယ့်ကကိုယ်တော့ပြီးတော့ပြန်ကြအဲ့ဒါမှားနေတာအဲ့ဒါကိုကျွန်တော်မနေ့ကလာပြီးတွေးမိတယ်ဟုတ်မှားအောင်ဘယ်လိုတော့မလဲဒီမနေ့အမှန်ဒီလိုက်ရပါဒီပေါ်အတိအကျအဖြေက right man right place ပဲအခုဖြစ်နေတာက right man right place မဟုတ်ဘူးလက်ရှိဖြစ်နေအဲ့တော့ right man ဆိုလို့စက်တက်စက်တက်နေရမှာနေတို့တိုက်ရမှာလားဒီလိုဖြစ်နေပြီလားဆိုရရင်ကြောက်တယ်တုံးပြင်ကိုကဘူးနေပြင်စက်သားတယောက်ဖြစ်ဖို့ကလည်းဘူကြီးဘူပေါင်းတယ်စက်သားတယောက်ရဲ့ facility စက်သားတယောက်ရဲ့အမနာပင်ချက်စစ်တပ်ကထွက်သွားပြီဒါရီယာလည်းပြည်စုံခိုင်းလို့နေရတယ်။စစ်တပ်ချောက်ဖြစ်ဖို့လည်းမလို့ကျွန်တော်ဘင်္ဂလားဒေ့ရှ်မှာဟုတ်ပါဘူး။ဘင်္ဂလားဒေ့ရှ်မှာကျွန်တော်တို့ပြောတော့အဲ့မှာတက်ဆီဒရိုင်ဘာတယောက်လိုက်ဖို့စစ်တပ်ဒေသကဖွဲ့တည်ထားတယ်။အမေမှာသူစစ်တပ်ရွာလျှောက်ချင်တယ်စစ်တပ်တွေလျှောက်ချင်သွားကြည့်ရင်အဲ့မှာစစ်သားစုတောင်းကြီးမှာတန်းနေတာစစ်တပ်တွေဝင်နေလိုက်မလို့ပြောစစ်တပ်တွေဝင်ပြီးသွားရင်တော့စစ်တပ်ကသူ့ကိုပါလို့ဆိုအပြည့်ကလုံခြုံမှုပြီးတယ်ကွာခိုင်လို့မှုပြီးတယ်စစ်သားဆိုတဲ့သူကကုန်ယူနေတယ်အခုလည်းကသူကအဲ့လိုမျိုး
အဲ့လိုပုံစံမဟုတ်ဘူးအဲ့လိုပုံစံမဟုတ်တော့ဘူးဆိုတဲ့ဘုရားကခုနက right man right place နေလိုက်ရင်ပြီးသွားပြီလက်ရှိတဲ့အခု2020ခု25ရောက်တော့ပေါ့နော်ကျွန်တော်တို့ဟိုတကြီးကြီးနဲ့ကိုင်းပြောလို့ပဲဟုတ်ပြီတစ်နှစ်ကျွန်တော်တို့ဖွဲ့စည်းပုံချိန်ကဦးတည်ရ6လ2ချိန်ဟုတ်တစ်နှစ်ပေါ့တစ်နှစ်ကနေပြီးတော့ဘယ်ရအောင်တစ်နှစ်ပြီးပြီအဖြစ်နေပြီးရမယ်နော်ဒါတော့ဟောပေါ့တော့လိုက်ပါလုံးလိုက်ဘာမှဖြစ်ဘူးတဆိုင်ရလုံးနိုင်နဲ့စူလာလုံးနိုင်နဲ့လူတွေအားလုံးတက်ဆိုင်ရရွေးကောက်ပြီးတော့ဖက်ဒရယ်လူချင်းလားဖက်ဒရယ်လူချင်းတို့တက်ဆိုင်ရဒီတကယ်အုပ်ဆောင်တွေအားလုံးကိုခေါ်ပြီးတော့စေကြပြန်ဆွဲပြီးတော့လုပ်လိုက်ကျွန်တော်တို့ကြိုက်တဲ့နေရာတွားလို့ရတယ်ဗျာဟုတ်လားအားမဲ့ချိန်မှာကျွန်တော်တို့ rotation ထွက်တယ်ဆိုရင်ဟာအားမကြီးဒါမကြီးပြောလို့ချင်းချင်းဖေးတမားမှာနှစ်ခုကြိုက်တိလို့တွားတာကိုဗျာတင်တာတိုက်ခံနေရတယ်ဆိုတော့ပြောစရာကျွန်တော်မြန်မာနိုင်ငံဘယ်လောက်ကောင်းလဲတိုးတက်တိုးတက် Ryman Replace Mode ဝင်နေမြေအာနာယူတဲ့လူတွေကစတက်ကိုလပားစီလက်ကင်တို့လုတ်ပြီးတော့ခုနိုင်ငံတော်အာဏာသိမ်းပိုက်တဲ့အတွက်ကြောင့်မဆွတ်တွေပြဿနာဖြစ်လာတာပေါ့ဟုတ်တယ်အဲ့တော့ကိုကြီးအနေနဲ့ဒီတက်မတော်ရာရှိတယောက်စီနီယာဘိုင်လောက်တယောက်အနေနဲ့မင်းအွန်လိုင်းရဲ့လေးချုပ်ထွန်းအောင်ရဲ့ခုချိန်မှာမင်းပြောတာကိုအရေးတူသူတို့စဉ်းစားလိမ့်မယ်ဆိုရင်မင်းစကားမပြောချင်ဘူးဘုမနေနေမျိုးဘာမှတူဘာမှကြောက်မျိုးကိုရဲ့တတိမျိုးမွေးလိုက်ပြောအဲ့တော့ခွင့်တူမျိုးပြောရမယ်ဆိုလို့ရှိရင်တော့တတ်တဲ့ကပီတူပီတူလူတို့နော်အဲ့တော့ပီတူလူတို့ရဲ့စိတ်နှလုံးတွေရှင်ပြောင်းအောင်လို့မတို့ဒီပါလိနေနာခံနေကောင်းတယ်ဆိုတာတွေ့ပြီပေါ့ပြီပါဒါမင်းအွန်လိုင်းနဲ့လေကျုပ်ထုံးအောင်နောက်တစ်ချက်ကနော်နောက်တစ်ချက်ကကျတော့ right man right please ပေါ့စတားစတဲ့လမ်းမှာပဲနေရနေရနေရအမဝင်ဆွက်နေတာကိုဆုံးခွာအောင်ပေါ့ဆုံးခွာပါဟုတ်ပြီနော်တော့တခုကတော့ကျွန်တော်တို့ဆက်စုထားတဲ့ဒွိစုံတဲ့နိုင်ငံကြီးလို့ခေါ်ကြတာပေါ့ဆက်ကမကောင်းလို့တော့မှာကျွန်တော်တို့ဇာယိဇာယိတော်စရိုင်းကလားရုရှားမှာဆက်နဲ့ငင်းချမ်းရေးဆိုတဲ့စာအုပ်ကြီးကိုရေးခဲ့ပြီးဒုတိယပြပစီကြီးငင်းချမ်းအောင်လုပ်ခဲ့တည်တာအဲ့တော့ဒီတိဆက်ကကျွန်တော်တို့နိုင်ငံမှာ86နှစ်လောက်ရှိပြီတဲ့အခုဆိုဖြစ်နေတာဒါကိုဘလို့နည်းနဲ့ရပ်တန့်မလဲဆိုတာကိုတက်ဆိုင်ရာအောက်ဆောင်ကြီးစဉ်းစားပြီးတော့ဖြစ်ချပြီးတော့ပြည်တော်စုလည်းမပြူခွဲရအောင်ကျွန်တော်တို့ရဲ့ဟိုထုံးချက်ရှိတယ်။တိုင်းသားရှင်လူမျိုးမှုလည်းမပြူခွဲရအောင်ချုပ်ချာအနာနဲ့တည်ထမ်းအခုလည်းတိုင်းသားတွေကပြူခွဲပါဘူးကျွန်တော်တို့လည်းဗမာဆိုပြီးမဲ့ကောင်းမွန်ဆက်ဆံတာပဲ။ဒီလိုကိုလိုဆက်ဆံတာ။နော်ဒါကသူတို့လည်းသိပြီးသားပါဒါကပြည်တော်စုတမန်မြန်မာနိုင်ငံတော်။ဘိုးလို့ရှိရင်ဒီမြန်မာနိုင်ငံအလံလေးကပလပပလေးရှိတယ်မြန်မာနိုင်ငံပြည်ပုံလေးကပလပပလေးရှိတယ်။အတူရဲ့ရည်ရွယ်ချက်ကသူတို့ရဲ့နေရာမှာသူတို့စစ်ဖက်နှောင်မြောင်းချက်ကိုသူတို့ရဲ့ရည်ရွယ်ချက်ကသူကတာဝန်ကြီးများတဲ့ဘုတ်ချုပ်စစ်နေကိုတို့ချင်းတယ်ဒီမိုကရေစီတို့ချင်းတယ်သူတို့ချက်ကကိုတိုးတက်ချင်တယ်ကျွန်တော်တွေးမိတာလေရှင်ဖြစ်နေတဲ့စစ်ဒါပဲအဲ့တော့အဲ့လိုမျိုးဖြစ်အောင်သူစက်တာနဲ့စက်တာလိုက်ကိုကဘုတ်ချုပ်ကိုကပြလိုင်းဝင်နေပြရမယ်ဘာခက်ခဲလို့လဲကျွန်တော်တင်ယူနိုင်ရင်တော့အလားဒီကမ္ဘာဒီလောက်ကြည့်ပြီးတော့မှတို့ပြည်တော်စုဆိုပြီးပြေးလိုက်တာထိုင်းနေအလားဘာပြည်တွင်းဆင်မှာလည်းမရှိဘူးကြာနော်ကောင်းကောင်းနဲ့တိုးတက်တာအခုအာဆီယံဆက်နိုင်ငံမှာဆိုရင်တရှိပြည်နဲ့လာဘူးနောက်ရောက်တော့ကျွန်တော်တို့ကလာဘူးဆိုတော့တောက်စားနေအဲ့တော့အဓိကလူရင်းချိုးရရင်တော့ဒီဆက်အနာရှင်ဝါဒါကြောင့်ပြည်တွင်းဆင်ကနှစ်ခုနှစ်ဆက်ကြာတယ်ဆက်အနာရှင်အဆက်ဆက်ကိုသွေးစုအမြတ်ထုတ်သွားလို့တတ်မလို့ရအခုကျွန်းဆုပ်တဲ့တရက်လောက်တော့တံမိုးမရှိတော့ဘူးအခုဆိုရင်လုံးဝဖျက်သိမ်းခံရပြီးတော့တမရောအတ္တိယဖွဲ့ဝီပြီးသူတရားလုံးဝဆုံးဖြတ်သွားကြပြီဖြစ်တယ်။အဲ့တော့တမရောအဟောင်းလို့ပြောလို့ရမယ်ဖက်စစ်အာဏာရှင်လက်အောက်မှာလက်ရှိထမ်းဆောင်နေတဲ့လူတွေကအခုချိန်မှာအမှန်ကိုမြင်ပြီးတော့ရုံးမထွက်ဘူးအခုလိုမျိုးပေါ့ကိုလိုကကြိုးစုံနေပါလက်ကင်နဲ့ရုံးထွက်ဖို့မဆုံးဖြတ်ဘူးမင်းအောင်လည်းကိုပဲဆက်ပြီးအသက်ပေးကာကွယ်သွားမယ်ဆိုဘလို့အခြေအနေမျိုးကြုံရလိမ့်မယ်လို့ဒီကိုချင်းစာပြီးတော့သူတို့ပြောပြလိုက်ဘလို့ကြုံရလိုက်မယ်ဒီလိုမျိုးဒီထက်ပိုပြီးတော့စူးစားတဲ့အခြေအနေတွေတိုင်းပြည်စစ်မီးလောက်ပြီးတော့ဆာဆာရရချွတ်ချွတ်ကြပြီးတော့နော်ဒုတန်ကိုဒီနောင်နေပြီးမိသားစုတွေဝမ်းနေကြည်ပွေရတယ်ဖြစ်မျိုးတွေထပ်ကြုံအောင်ပါဒါကတော့ကျွန်တော်ကတင်နေတာပြီးပြီးတယ်ပြစားပြပြအဲ့တော့စစ်သားတွေဘယ်လိုဆုံးဖြတ်တင်တယ်နော်ဆုံးဖြတ်တင်တာတော့ခုနကကျွန်တော်ပြောတဲ့အတိုင်းပဲဟဲ့လားပြည်သူ့ဘောပြည်ချင်းရဲ့ခြင်းမဖို့ခေါင်းထဲမှာထားပါဒါဆိုပြည်သူ့ဘောပြည်ချင်းရဲ့ခြင်းဝတ်ကိုပြည်ချင်းမှမပေးတဲ့အာနာရှင်ဘုချုပ်တွေကိုသူတို့ဘယ်လိုလုပ်တင်မလဲသာတို့ဒီတတိရှိရှိနေနော်ဒါလေးကို
ဖြစ်စံတဲ့ဖြစ်စံမှာဒါကဘောအာနတဲ့အာခံကိုကိုတီးဆိုတဲ့တစ္ဆာကိုဒီကိုကြိုးစားနော်နော်နောက်ကင်ပါကိုကျိုးချောက်ရကိုကျိုးချောက်ရကဒါမျိုးတွေဟိုဖြစ်သွားဆိုဒါဆိုတော့တော်တော်ဝိုင်းမှာကြားဘူးဒီလိုဒါဆက်ဆက်ပါပါမယ်ဒီလိုဒါဒီကိုကျိုးပြီးဒီဘက်ကိုဒီလိုမျိုးသွားရဲဆိုဒီနေ့အချင်းတော့ဟိုတရားကိုလက်ဆောင်ပါတယ်နော်မှန်တရားကကျွန်တော်နမနိုင်ငံကြီးတင်ကြရတယ်ပြန်ပြီးတော့တကယ်ကိုဘုဒ္ဓဘာသာနိုင်ငံကိုဘုဒ္ဓဘာသာနိုင်ငံဘုဒ္ဓဘာသာသူအားလုံးကိုခွင့်ပြုထားတဲ့ဘာသာတရားအားလုံးကိုခွင့်ပြုထားတဲ့နိုင်ငံဆိုတော့ချင်းကြလို့ရှိရင်အေးချမ်းချမ်းနဲ့ပြန်လေကောက်ဖို့ပါသေးလို့ကျွန်တော်တို့ဆုတောင်းပါတယ်တရှိရှိနေတဲ့ဒီဒီအားလုံးကိုဖြည့်လျှော့တော့ဖြည့်လျှော့ပြီးတော့အတိအကျတော့အမြင်ဆုံးအပြောင်းအလဲကိုအမြင်ဆုံးတော့တော့ခုဟုတ်ပြီအဲ့တော့ကိုညီကို